မင်္ဂလာပါရှင်2024ခုနှစ်စက်တင်ဘာလ13ရက်နေ့မှ19ရက်နေ့အထိမြန်မာတက္ကသိုလ်1386ခုနှစ်တော်သတင်းလာစမ်း17ရက်နေ့မှလပြည့်ကျော်2ရက်နေ့အတွင်းဖြစ်ပေါ်နိုင်တဲ့စိုက်ပျိုးရေးမှုလို့သာချီနီခံမှန်းချက်များကိုနေပြည်တော်မူလဝတ္တနယ်ဇလာဗီရာညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်မင်္ဂလာပါလေအချိန်ဒီမှာကပလီပလီပြင်းနဲ့ဘင်္ဂလားပလီယောတို့မှာလေပြင်းနဲ့ရဝန်းတစ်ကြိမ်ဖြစ်ပေါ်နိုင်ပြီးဒီကြိမ်မှာပုံမအကောက်လာကမုံတိုင်းငယ်ဖြစ်သူရောက်ရှိနိုင်ပါတယ်။ယခုရက်သက်တစ်ပတ်အတွင်းအနောက်တောင်မုတ်တုံလီဟာမြန်မာနိုင်ငံမြောက်ပိုင်းဒေသများမှာစုခွာသွားဝယ်ရရှိပါတယ်။အနောက်တောင်မုတ်တုံလီဟာကပလီပလီပြင်းနဲ့ဘင်္ဂလားပလီယောတို့မှာအာတင်တင်ရှိနိုင်ပါတယ်။မိုးရသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာကျဲကျဲနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာနေရာစိတ်စိတ်မှာနေရာအနှံ့ပြားဝှထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်ချင်းနေခံမှန်းချက်များအနည်းငယ်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီးအရှေ့ပိုင်း၊အနောက်ပိုင်း၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တို့မှာ85ဒီဂရီဖာရန်ဟိုက်မှ96ဒီဂရီဖာရန်ဟိုက်အတွင်းနဲ့ပဲခူးတိုင်းဒေသကြီးတောင်ပိုင်းတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းချင်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ83ဒီဂရီဖာရန်ဟိုက်မှ84ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်အနှိမ့်ဆုံးမှုချိန်ချင်းနေခံမှန်းချက်များအနည်းငယ်ကတော့ချင်းပြည်နယ်မှာ53ဒီဂရီဖာရန်ဟိုက်ခန့်ပဲခူးတိုင်းဒေသကြီးတောင်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ67ဒီဂရီဖာရန်ဟိုက်မှ87ဒီဂရီဖာရန်ဟိုက်အတွင်းနဲ့နေပြည်တော်စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းအနောက်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ87ဒီဂရီဖာရန်ဟိုက်မှ87ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။နေထုဆိုတိုင်းသာအချိန်ဒီခံမှန်းချက်များအနည်းငယ်ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာ86ရာခိုင်နှုန်းမှ89ရာခိုင်နှုန်းအတွင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာ88ရာခိုင်နှုန်းမှ99ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွင့်ရင်ခွင့်ပြိုင်နှုန်းအချိန်ဒီခံမှန်းချက်များအနည်းငယ်ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာ22မီလီမီတာမှ33မီလီမီတာအတွင်းနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာ30မီလီမီတာမှ27မီလီမီတာအတွင်းရှိနိုင်ပါတယ်။မြေစီရောင်အောင်ရေချင်းနေခံမှန်းချက်များအနည်းငယ်ကတော့ကယားပြည်နယ်မှာဆူဆွတ်အချိန်နေနဲ့ကျန်တိုင်းဒေသကြီးနဲ့ပြည်နယ်အသီးတို့မှာပြေးဝအချိန်နေမှာရှိနိုင်ပါတယ်။ဆိုင်ပြူရီမူလတာချင်းဒီခံမှန်းချက်များကိုကြည့်ရှုနေကြတဲ့မိဘပြည်သူပေါင်းကိုစိတ်နှဖျားကျမ်းမာချမ်းသာကြပါသည်ရှင်